ချင်းဖျားဩဒါကကိလေသာတွေမှာဘယ်လိုကင်းလို့နိုင်မလဲလို့ဒါကမေးတယ်နော်ကိလေသာတွေမှာကင်းလို့နိုင်အောင်ဖြဲဖြဲလီလန်းလိုက်ရှိတယ်အမြန်လန်းလိုက်ရှိတယ်လူဘဝဆိုတော့ဖြဲဖြဲလီပေါ့လူဘဝမှာလည်းတိုးတက်လို့ရတယ်နော်တိုးတက်လို့မရဘူးမဟုတ်ဘူးလူဘဝမှာလည်းတိုးတက်လို့ရတယ်ဖြဲတယ်ဖြဲဖြဲလီပဲဒါပေမဲ့တိုးတက်လို့ရတယ်ယဟန်ဘဝမှာမစွမ်းဘူးဆိုပြီးလူဘဝပဲဖြစ်မယ်ဆိုတော့လူဘဝမှာဒီဒါနသီလဘာဝနာအထုတ်မှာပဲရပါတယ်အလုံရှုပ်တဲ့ရဲတွေမှာဘယ်လိုလုပ်ရမလဲဆိုတော့မနေ့ကအနည်းဆုံး5မိနစ်10မိနစ်နော်15မိနစ်ဒီဟာအထုတ်ရတယ်ကုကာဆုံးဖြတ်ရမယ်ငါဒီနေ့ကတည်းကနေတိုင်းနေတိုင်းမနေ့ပိုင်း15မိနစ်တရားအထုတ်မယ်လို့ဆုံးဖြတ်ရတယ်အဲ့လိုနှစ်ပတ်နေတိုင်းနေတိုင်းမနေ့ကို15မိနစ်အားထုတ်ရတယ်။လူတိုင်းလူတိုင်း15မိနစ်ရတယ်။ဘာကြောင့်လဲ?ဦးဇင်းဒါရကပြမယ်နော်။ကျင်ကြီးစွန်းမယ်ဆိုရင်15မိနစ်ရမှာပေါ့။ဒါဆိုကျင်ကြီးစွန်းမယ်ဆိုရင်15မိနစ်ရတယ်။တရားအားထုတ်ဖို့ရမှာပေါ့။တော့ပေါ့ပြီနော်။15မိနစ်အထူးပါမှမဟုတ်ဘူး။ဒါဆိုမနေ့ကို15မိနစ်စီစဉ်ထားရတယ်အချိန်စရာနဲ့နေတိုင်းနေတိုင်းနေနိုင်မယ်ဆိုရင်အကောင်းဆုံးအဲ့လိုဆိုရင်တော့လူမြတ်လူကောင်းလူမြတ်ဖြစ်သွားပြီပေါ့နော်အချိန်စရာတနည်းကိုမနေ့ပိုင်းမှပဲအချိန်မှအေးအာမထားမလဲပဲအချိန်ထိစားမလဲပဲအချိန်မှအလုံးဆန်းမလဲပဲအချိန်မှအိမ်ပြန်မလဲပြန်ပြီးတော့ဘာလို့မလဲဘာလို့မလဲနေတိုင်းနေတိုင်းလေညာမှာနောက်ရက်အတွက်အချိန်စရာလုံးမယ်ဆိုရင်လူကောင်းလူမြတ်အကြီးကြီးဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ခုကတတိကအဲ့လောက်မလွတ်သွားဘူးလေ။အခုငါဘာလုပ်ရမလဲဆိုတာတော်တော်များများစဉ်းစားရတယ်လေ။အခုငါအချိန်စရာလိုင်းနာနေတုံးလားလို့ဒါမဟုတ်အခြားဟာလုပ်လားလို့ခုကသိနိုင်တယ်လေ။အချိန်စရာတစ်ခါရည်ဆွဲလိုက်ပြီးတော့လေလုံးဝလိုင်းနာမှာမဟုတ်ဘူး။တတိထဖို့ရည်ဆွဲရတယ်။ဒါဆိုအဲ့လိုမျိုးနေတိုင်းနေတိုင်းမနေ့ကို15မိနစ်အားထုတ်ပြီးနှစ်ပတ်ကြာလိုက်ပြီးတော့တိုးရတယ်မိနစ်20အဲ့တော့နှစ်ပတ်မိနစ်20အားထုတ်မယ်နှစ်ပတ်ကြာလိုက်ပြီးတော့မိနစ်20 25မိနစ်နောက်နှစ်ပတ်ကြာပြီးတော့မိနစ်30အဲ့လိုနှစ်ပတ်တိုင်းနှစ်ပတ်တိုင်း5မိနစ်5မိနစ်တိုးမယ်အဲ့လိုတစ်ဖြည်းဖြည်းလေးတရက်ကို45မိနစ်တနာ ਈ အောင်မှာပေါ့ပြတော့ပြန်ရှုံးလိုက်ရင်တော့လေဆိုပါစို့ဇနီးရီစားချစ်သူမရှိဘူးဆိုရင်ဒါလောက်တာလွဲတယ်လေတယောက်တည်းဖြစ်တယ်ဆိုရင်အချိန်အများကြီးပဲချစ်သူရပြီးတော့အမျိုးသမီးရပြီးတော့အချိန်မရှိတော့အဲ့တော့ရှုံးပြီပေါ့နော်အရင်ကတိုးတက်ခဲ့တာပြန်ရှုံးပြီပေါ့ရှုံးလိုက်ပြီးတော့နောက်တစ်ခါဒါဆိုနေတိုင်းနေတိုင်း15မိနစ်အားထုတ်မယ်ဆုံးချလိုက်ပြီးတော့နှစ်ပတ်ကြာပြီပြန်မိနစ်20တိုးရမယ်ဒါဆိုဘယ်လောက်ရှုံးရှုံးကိစ္စမရှိဘူးအနည်းဆုံး15မိနစ်တရားအားထုတ်ရတယ်နောက်ပြီးတော့တစ်ဖြဲဖြဲတိုးပွားလိုက်ပြီးတော့တကယ်တော့ဇနီးချစ်သူအလောကအိမ်ဘာပဲပြဿနာရှိရှိအနေစာပဲဒါဆိုတစ်နေ့နှစ်နေ့ကြာလိုက်ပြီးတော့ပြန်ဆန့်သွားပြီပေါ့လေလူတွေကလည်းထင်တယ်ဩငါမှဒီလိုဇနီးရှိတယ်ဆိုရင်ငါဘဝပေါ်ချမ်းသာမှပေါ်လို့အမျိုးသမီးတွေဆိုရင်ဩငါမှခံပွန်းရှိတယ်ဆိုရင်ငါလူငါဘဝလည်းပေါ်ချမ်းသာမှတဲ့အဲ့တော့သူတို့ကဇာနေတယ်ဇာနေလိုက်ပြီးတော့တဲ့နေ့မှအလုပ်တွေရှုပ်တယ်နောက်တဲ့နေ့မှအလုပ်တွေရှုပ်တယ်နောက်တဲ့နေ့မှအလုပ်တွေရှုပ်တယ်ကလေးမွေးမယ်ဆိုရင်ထဖို့ရှုပ်မှာပေါ့ပြီးတော့ထရှုပ်တယ်ထရှုပ်တယ်ဒါပေမဲ့စင်ငါမဲတွေတွင်းနိုင်တယ်နော်အမြဲတမ်းအနိစ္စာပဲပြဿနာဖြစ်ရင်တော့အနိစ္စာပဲဖြစ်တယ်ပြဿနာထထထမရှိဘူးလူတဘာဝရဲ့လူရဲ့တဘာဝမှာပြဿနာအဆက်မပြတ်မခံစားနိုင်ဘူးဒါဆိုခက်ခဲနော်အခက်အခဲကိုအဆက်မပြတ်ခံစားနိုင်တယ်ဒါပေမဲ့ပြဿနာကိုနော်ရှုပ်တာလေအစမပြတ်မခံစားနိုင်ဘူး
chain jala biroli. You twabi, you you pietwabi. A hotel ling at Diego Sana lo loya de lede. You you pietwabi. Eddie a chain marco a chain ziapian lo loyade. Erotene at Eddie ye ma singamini behma amle lo lo loyade. Senza jiba, go aloma. Tuji dwego, tuji go, pillow call it the tea. Luji go, alo paishen lo corona. Alo paishen go, oh, paishen ye. Zero de ba ho de, de yeku, sangamene ato ya mede. Nadillo break a chain ma, sangamene ato lo yamalade. Pure libido. Alo paishen yen de ha, uzen sapo ma, chichene, pachene. No, di ma da ka da ka ma du ga alo pai shin dwe ko pyo cha alo pai shin ye ti ye ma 15 minute ti ya a thau pho a khwen pe ba la lo pyo lai ba a khwen ma pe bu so yin alo pai shin ye sia ro ji ga pyo pya de alo pai shin a khwen ma pe bu so yin di ma sai ywe paw ma le ma thau pe ya me de sia ro ko pya ya me de a swe ya ma ma pya ba bu alo pai shin ye sia ro ko ba pya me de Eddie Sadwe, Uzen Chichin. Lolo's a de yue mamia de lu. Alo Panshin, I a quen be me lo be yongji yad. So, Shinfia, alo show ten no, a shin mishibu lo, a cucarega, yulo miado. So, Daka di lo, de echo, nidai nidai, sangamene, no, de pshep sheto, while I be do, den I eat he, aume so, eh? กูกิเลสตาတွေအများကြီးအများကြီးရှောင်းနိုင်ပြီပေါ့တကယ်တော့ကိလေသာတကယ်ရှော့တာမက်ဖို့နဲ့ပဲယော့သွားတာမို့နော်မက်ဖို့မရခင်ခက်တာပဲယော့သွားတယ်အဲ့ဒါအများကြီးတတိထားရမယ်ဒါဆိုအလိုတကကိလေသာတွေမှာကဲသွားအောင်ဦးစင်းရဲ့အကြံဒီလိုပါပဲဒါဒုဒါဒုဒါဒုပါဗျာ